အလုံးမဲမင်္ဂလာပါခင်ဗျာ Horror Times မြန်မာ Channel ကနေပြီးတော့ပြည်သက်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကြိုကြောပါကျွန်တော်တို့ Channel ကနေပြီးတော့တရေပီတာနဲ့သဲထည့်ရင်ဘူးဖြိုးဝတ်စံကျဲအတန်ထွတ်ဇလန်း गांव များပုံမှန်တင်ဆက်ပေးရရှိပါတယ်ကျွန်တော်တို့ရဲ့ Channel ကို Subscribe နှိပ်ပြီးတော့အားပေးခဲ့ကြပါဦးနော်ဒီနေ့ညမှာတော့တင်ဆက်ပေးမယ့်ဇလန်းလေးကစာရေးဆရာမကြီးဒဂုံခင်ခင်လေးရဲ့မိနေတဲ့ဆိုတဲ့ဂန္ဓဝင်ပရာလောကဇလန်းလေးပဲဖြစ်ပါတယ်ခင်ဗျာ ဆိုင်ဆရာကြီးကကိုကိုလေးဆိုတဲ့ကလောင်အမည်ခွဲနဲ့မှော်ဆရာမှတန်းဝတ္ထုတိုပေါင်းချုပ်များထဲမှာထည့်သွင်းရေးသားခဲ့တဲ့ဇာလံလေးတစ်ပုဒ်ဖြစ်ပါတယ်။ဟုတ်ကဲ့ဇာလံလေးကိုစတင်လိုက်ရအောင်เนาะ။ကျွန်တော်နေ့ဆရာကြီးတို့ဟာမတ္တရာမျိုးဥပကျွားခေါ်ဆက်မင်းသားစိန်ဖေကြီးရဲ့ပျော်ရွှင်အဆွဲကိုခြုံလှွဲကူတာလို့ပျောက်ကင်းပြီဖြစ်တဲ့အခါမှာတော့နောက်တနည်းမှာပဲတောပုရွာနယ်တောပုဖယားကိုတွားရောက်ကြမယ်လို့ပြင်ဆင်မြက်ရှိပါတယ်။ညနေနေဝင်ကြီးတရော့မှာ မတရာမြုပ်တကြီးဟောင်းဥအုံပန်းကပြာကြီးပြာရနဲ့ရောက်လာပြီး၎င်းရဲ့တူတျောက်ခေါင်းချောက်ချာဆုံးလာနဲ့လားမသိတိမိထင်ရာပြောဆိုငိုယိုလျက်ရှိတယ်လို့ပြောပါတယ်။ဒါကြောင့်မို့ဆရာကြီးကလည်းကြွရောက်ပြီးကုသပေးမယ်လို့ပြောတော့ဆရာကြီးဟာနောက်တစ်နေ့တော့မှခရီးစဉ်ကိုပြင်ဆင်ရုပ်သိမ်းလိုက်ရပြီးဥအုံပန်းခေါ်ရာကိုလိုက်ရန်ကျွန်တော်ကိုတာဝန်လွှဲအပ်ပြီးထည့်လိုက်တာမို့မတရာမြုပ်မြောက်ပန်းအဲ့ရဲ့ရှိဥအုံပန်းရဲ့နေအိမ်ကိုကျွန်တော်လဲလိုက်ပါခဲ့ရပါတယ် ဦးအောင်ပန်းဟာလုံငဲ့သောနှစ်ပေါင်း20ကျော်က၎င်းမျိုးမှာတကြီးပြုတ်ပြီးတော့အုတ်ကျုတ်ခဲ့တဲ့အခါတစုံတစ်ခုသောအဖြစ်ကြောင့်တကြီးအရာကြာတဲ့သူဖြစ်ပါတယ်။ယခုအချိန်အရွယ်တိုင်ထိုးရတူးကိုပြန်လဲရရှိအောင်မကြိုးစားတော့ဘဲတူပိုင်နဲ့ငပြိုးချံများနဲ့ကုန်းချံတွေကနေထွက်တဲ့အသီးနံနေကိုရောင်းချစားတော့ခြင်းဖြင့်အေးချမ်းလွတ်လပ်စွာနေထိုင်ခဲ့တဲ့အဖိုးကြီးတစ်ယောက်ဖြစ်ပါတယ်။ကျွန်တော်လည်းဒီလိုနဲ့ဦးအောင်ပန်းရဲ့နေအိမ်ကိုရောက်တဲ့အခါစိမ့်လန်းညမိုင်းသောတစ်ပင်ပန်းမင်ဥယျာဉ်ပန်းမှန်လို့နဲ့လှပတဲ့အိမ်ငယ်လေးကိုတွေ့ရပါတယ်။ ဒီနောက်တော့ဥုံပန်က"ကဲဆရာလေးအမောပြေရေကလေးပါလေးတောက်ပါဦး။ဟောဒီပင်မယ့်ငပြောသေးလေးလည်းတုံးဆောင်ဆန်းပါ။အင်မတန်ရတာရှိတယ်။ကျုပ်တို့ရမှာတော့ဘလို့ပဲစိတ်တနာရှိရှိဒါပဲတတ်နိုင်နေဗျ။ဒီလိုဆိုရမှကျွန်တော်လဲဥုံပန်ကြွေးမိတာကိုစားတော့ပြီးလ ুনা ကိုတတိယ၍မမြင်သေးတာနဲ့မေးမြန်းတဲ့အခါဥုံပန်လဲ"ဆရာလေးအမောပြေကျွန်တော်လိုက်ပြပါမယ်။လ ুনা ကတခြားသူလဲမဟုတ်ဘူးဆရာလေးရဲ့ကျုပ်ရဲ့တူတော်ကလေးပဲဆိုပါတော့" ဒါပေမဲ့ခမယာလုစားကြင်စာဆင်းရဲတာဆိုတော့ရက်ရွာရဲ့ဇရက်အတိုင်းအခိုက်သိတဲ့အခါအလုလုစားရတယ်။ကဲကဲအမောပြရင်ခြံနောက်ဘက်မှာတို့နေတဲ့တဲလေးရှိတယ်။ဟောဒီလမ်းတိုင်းမှာပဲဇရလေးရှေးကကြွားပါ။ဒီလိုဆိုရတဲ့အတွက်ကျွန်တော်လည်းအိမ်ပေးလန်းကနေခြံဝင်းအတွင်းကိုရှောက်ခဲ့တော့ဥုံအောင်ပန်းလည်းကျွန်တော်နဲ့အတူနောက်ကနေလိုက်ပါလာပါလေ။ခြံရဲ့အနောက်ဘက်ဟာရှေးလျမြင်ပါတယ်ကုန်းသီးပင်ကြီးတွေနဲ့ပြည့်လို့အချို့အပင်တွေဟာအပွင့်အဖူးအသီးစတာနေပင်လုံးမြိုင်ဝေစာလျက်ရှိပြီး အ초ပင်ဤကနေခုဆိုပြီးဂွန်ဒီအမဲတွေကိုတော့အခါစားလောက်ကင်တဲ့မိန်ကလေးတွေဟာဟူတစုဒီတစုထိုင်ပြီးဓမောက်ငယ်လေးတွေနေဂွန်ဒီမြတ်ကိုအခွန်ကနေခွဲထုတ်ယူနေကြတာကိုတွေ့ရပါတယ်အ초ယောက်ျားလေးတွေဟာလဲမြင့်မတ်တေးတွေလာတဲ့ဂွန်ဒီပင်ဆောက်မြားကိုအသက်တစ်ပြားဆွန်စားတက်ရောက်ပြီးမှဲ့နေတဲ့ဂွန်ဒီไก่များကိုခြွေချပြီးတဲ့အခါတပင်နဲ့တပင်ကိုလဲစင်းကြီးတက်ချီကူးမနေပဲနဲ့ပင်လုံးချင်းလွှဲယူကူးပြောင်းကြတာဟာအဝေးကကြည့်ရင်တော့မြောက်တတော်ာကလေးများ ਨੇ တူလှပါတယ် ဦးအောင်ပန်းလည်းတပင်ကနေတပင်ဆွဲပြောင်းပြီးတော့စွကူးနေကြတဲ့ကွန်သီးไก่အငားတက်သူများကိုပြပီးကျောက်တူဘတ်လည်းဒီလိုကွန်သီးအငားတက်တဲ့အလောက်ကိုလှုပ်ရှားတာပေါ့ဆရာလေးရဲ့ဒီကရရတဲ့အခကျင်းငွေကလေးနဲ့သူ့အမေဦးကြီးကိုလှုပ်ကျွေးနေတယ်လေအရင်သူ့အဖေကျောက်ကြီးနှဝန်းဝဲပေါ့သူ့အဖေရှိတော့ကတော့အဝေးမှသူ့မယားနဲ့ဘာတိဘာသာလှုပ်ရှားနေရှာတာပါပဲလွန်ခဲ့တဲ့ငါးလားလောက်ကမှအဖေဦးကြီးဆုံးလို့တာမယားပစ်ပြီးအမေဦးကြီးကိုလှုပ်ကျွေးနေရှာတယ် ဒီလိုပြောတော့ကျွန်တော်လဲအဖိုးကြီးပြောစကားများကိုနားထောင်ရင်းလိုက်ခဲ့ပြီးမကြမိမှအလွန်ကြီးတဲ့ညောင်မကြီးအောက်မှာရှိတဲ့တဲငယ်လေးတစ်ခုအတွင်းကိုရောက်ခဲ့ပါတယ်။ဘာတဲဆိုရလူမမာနဲ့တကွာအနီးမှာခေါင်းတုံ့လဲတုံ့နဲ့ပြူးဆူပြူရနေတဲ့အဖွားအူတစ်ယောက်ကိုလဲတွေ့ရပါတယ်။ဥုံပန်းလဲအမေကြီးကိုဆရာပင့်လာကြောင်ပြောပြီးကျွန်တော်ကိုနေရာထိုင်ခင်းများပေးပါတယ်။ကျွန်တော်လဲကျေးဇူးရှင်ဆရာကြီးမပါတာမို့ဆရာသမားပီပီတည်ကြည်ခန့်ညာစွာထိုင်လျက်လူနာရဲ့အကဲကိုခတ်ပါတယ်။ လုနာဟာခြေပြားကနေပေါင်ရင်းတိုင်အောင်အစမတန်ရောင်ဖောလျက်ရှိပြီးခါအထက်ပိုင်းကတော့နှာရုပ်ကျကျဲအေးတွဲ့တွဲ့နဲ့ပိန်လီချောက်ခမ်းနေပါတယ်မျက်လုံးကြီးတွေဟာလည်းကြွထွက်မတတ်ပြူးကျယ်လျက်ရှိပြီးတော့မျက်နှာကောင်းစွာမပြဘဲနေနေပါတယ်အမေဦးကြီးကလည်းသားရဲ့ချက်ချင်းပြင်းလာတော့ကျွန်တော်ကများစွာအားထားပြီးအလားပဲတစိုက်ကြဲပါအောင်ဆရာလေးရဲ့အမေကြီးမှဒီသားကလေးတယောက်ပဲဦးစားနာစားရှိပါတယ်ကြည်ပါစေရှာ ကြောင်ကရန်ဒီပြျော့ပြျော့ပြီးတော့အစာခဏခဏတောင်းနေတာပဲအမေကြီးလဲဦးကြီးဦးမနဲ့ဒုက္ခတွေ့နေရတယ်တောင်းမလို့တက်၊ညောင်းမလို့တက်နဲ့ပြုစုမဲ့သူကလည်းမရှိသူ့မိမအိုမာရအောင်လဲသူတို့နေတာကဟိုးတောင်းဘက်ကိုခေးခိုင်ရိုက်မှာတဲ့လူကြုံလဲမရှိဘူးဆရာလေးရဲ့ပြီးတော့သူ့အဖေရှိတဲ့ကလည်းတားဖြစ်တဲ့သူကိုရိုင်းမောင်းပုံမောင်းထုတ်ထားတော့သူ့မိမကလိုက်လာဖို့မှလည်းမဟုတ်ဘူးသူ့အဖေမကြမ်းမာတော့ကောင်လိုက်မလာချင်တာဆရာရဲ့တားကလေးအခုလိုမကြမ်းမမာဖြစ်နေတော့ အမေလေအစ်မတန်ဒုက္ခရောက်ရပါဗျာသူ့ရဲ့ဝေဒနာမြန်မြန်ပြောက်မှာပဲထို့သူခေါင်းတုံတုံလဲတုံတုံနဲ့မျက်ရည်ကလေးများမချခနသောက်ရင်ပြောတော့ကျွန်တော်လဲလူမမာထက်အဖွားကြီးကိုပူပြီးတနာလှပါတယ်ကိစ္စမရှိပါဘူးအမေကြီးရဲ့မဆိုးရင်ပါနဲ့ကျွန်တော်တတ်နိုင်သလောက်ကုသပါမယ်ဒါတော့လဲအားမငယ်ပါနဲ့ဒီကဦးကြီးလဲရှိပါသေးတယ်ကဲစာပီးဖြစ်တဲ့ပုံကိုကျွန်တော်ပြောစမ်းပါဦးဒီလိုဆိုတော့အဖွားကြီးကလည်းဖြစ်ပုံကတော့ဒီလိုဆရာလေးရဲ့ တေ me, ha, ာ်သူပြောမိဟန်ပြုတ်လိုက်ရင်ပဲလူမမာဟာတုံတုံလဲနေရကနေဘာဖြစ်တယ်ရောမသိအမလီအလိုလီကဲကြပါလို့ဩပြီးအမေအမေကျုပ်ကိုပြစ်မထားပါနဲ့အမေရဲ့ဖတ်တာပါအမလီကြောက်ပါတယ်ဖတ်ပါဒီလူတွေကျုပ်နာမလာစေနဲ့နှင်လိုက်ပါအမေကျုပ်သေးလိုက်မယ်သူတို့ကအမေစကားမပြောနဲ့နော်ပြောရင်မှားလိမ့်မယ်ဗျကျုပ်ကသာချင့်ရင်ဖတ်ထားစမ်းပါမဟုတ်ရင်အမေနဲ့ကျုပ်ကွဲရလိမ့်မယ်စသဖြင့်လူတို့လူလိမ့်တို့လူမယမနာရေးပက်မဝင်အောင်စကားတွေများနေတော့ အမေကြီးဟာလည်းပြောမယ့်စကားကိုရပ်ပြီးတားကိုကဘီယူတဆိုင်ပိုက်ဖက်ယူရနေတဲ့အခါကျွန်တော်လဲလူမမာရဲ့အကဲကိုတိလို့တဲ့အတွက်ဥုံပန်းကိုလက်တို့ပြီးဒီဖြစ်စဉ်ကိုဘာကြီးဥုံပန်းလဲတိတယ်မဟုတ်လားဒီလိုမီးတော့ဥုံပန်းကလည်းတိချောင်းပြန်ပြောတာမို့ဒါဖြစ်ရင်တဲအပြင်ထွက်ရအောင်အပြင်ကျရင်ဘာကြီးတိတာတွေကျွန်တော်ပြောပြပေါ့ဒီလိုဆိုပြီးကျွန်တော်နဲ့ဥုံပန်းတို့လဲတဲငယ်ရဲ့အပြင်ဘက်ညောင်မကြီးအောက်ကကုပြင့်ငယ်တစ်ခုမှာထိုင်လိုက်ကြပါလေကဲဘာကြီးတိတယ်တော့ကျွန်တော်ပြောပြစမ်းပါဦး ဒီတော့ဥုံဘဏ်ကလည်းဒလို့ဆရာလေးရဲ့ဟိုလုံနေတဲ့နှလားจจจหลอกก่ามองบัตต่ะฮาขาไทนหลูเบ้นี่เซ็งกุนตี่ตะเน่บะหลาสู่อปินออกกะเหมิ่มมาตะหยอกกะเอดิเหมิ่มมาญิน่าเตเต้กกเว้เล่มะเมียนหยอบุเร่ณน้วยซุซุซีซุซุซะเป็งก็แลพูยょฝายาเล่ตะพักกะตางะลีป่ายปี้เล่ตะพักกะแลมม้าเน่ตู้เย่ญิน่าอูเป้ทาเร่เอลูเป้ปี้รอตะเช่ช่ายงูณีตาโหมองบัตต่ะกะอปินตะยิงเน่ตุ่ยหย่าตะเร่เปีย ဘယ်သူဘယ်ဝါဆိုတာတော့ तू อ่ะမသိဘုံပေါ့ကွန်တီไก่နေကျိုးနဲ့ခြီးပြီးအောက်ချပေးမလို့ငုံကြည့်လိုက်တိုင်းအဲ့ဒီမိန်းမကိုမြင်ရတယ်တဲ့ကွန်တီခွဲတဲ့မိန်းကလေးတွေကလည်းအောက်မှရှီကြတော့သူတို့တွေရဲ့အတိကြမ်းထင်ပြီးအမှတ်တမဲ့နေလာခဲ့တယ်ဒါပေမဲ့နေ့စဉ်နဲ့အများဆိုသူလို့နွင်းဆွဆူစီဆူဆူနဲ့အဲ့လိုငုံနေတဲ့တငယ်မကိုတွေးရမြင်ရများလာတော့တဏီတော့ကွန်တီခွဲတဲ့မိန်းကလေးတွေကိုအဲ့ဒီမိန်းမတုံးโก๋တီးကြီးနဲ့ဘလို့ဖြစ်လို့ခြံထဲလာတာလဲလို့မေးတယ်မိန်းကလေးတွေကလည်းအံအားသင့်ပြီးတော့ဘတ်တက်ကိုဥကြံကြောင်လုတ်ပြီးကြည်နေကြတာပေါ့ ရှင်มาဖြစ်နေတာလဲဘေးကမိန်းမအမငိုပြီလာတာမတွေးရပါဘူးရှင်ဘသူဆွဲလမ်းမိထင်းနေမှမသိပဲအဲ့ဒီလို့ပြောကြလှောင်ကြတာဗောဘာတတ်ကလဲသူမြင်ရတဲ့ပုံပန်းတန်ရံနဲ့တကွာပြောပြတာပဲဒါပေမဲ့မိန်းကလေးတွေကလဲသူပြောတာကိုမမြင်ရတော့မယုံဘူးတဲ့ပြီးတော့သူတို့ဟာသူတို့အလုတ်လုတ်မြဲလုတ်တယ်ဘာတတ်ကလဲသူအလုတ်သူလုံမြဲလုတ်နေတာဗောဆရာရယ်အဲ့ဒီသားတဲ့အမေလဲနေအတိုင်းတငုံငုံနဲ့တွေးနေရတာပဲတဲ့ หลุเป็ดเตะกุนธีบินโดเรจายินปูบิโดรองนินีกักกะเมียนย่าเรเปียวเดงูตันไชตันนี่เลยจาย่าเรเดดาเน่ต่วยบามีมามายรอปาตแตเล่เสิกแทมาดีเมมมาบาจองตุนาวคนาคนาไลนี่เล่ลุซินซาไมอยากูผิดนี่เดเม้มะลุเล่จั่นเดจั่นบิมแมเม้ปูซกาโกปะซักกะถั่วลุไมอยากูเดลีตะคาเดเล่อเป็งอ่าวย้อมมาเม้บาร่อมเหมซูบีอะลุบีลุติเป็งบอมาเซ็นเนอะอะคาเออหรี่เมมมาเบลั้นอะบูลุถั่วตว้าไลมาไม่ติบู ဒီတော့တွင်မဲ့ဘာတတ်ဟာမင်းဖြစ်တယ်တော့မသိဘူးဗျတခါတလေစိတ်တေလေးလံထိုင်းပိုင်းပြီးငိုးချင်းတလူလူရဲချင်းတလူလူနဲ့တောင်တွေးမြောက်တွေးပေါ့လေစိတ်လေတယ်ဆိုပါတော့အဲ့ဒီလိုဖြစ်ဖြစ်နေတယ်တခါတလေတစ်ပင်ပေါ်တက်ရင်သတိလစ်ပြီးခြေကြီးပေါ်မှာနေတယ်လို့စိတ်ကထင်နေတာအဲ့တော့အမှတ်တမဲ့လက်လွတ်စပင်နေမိတယ်ဗျပြီးတော့မှသတိရပြီးကြပြကြရတစ်ပင်ပေါ်ဖက်တွေ့လိုက်ရတယ်ဆိုပဲကျွမ်းကျင်ရလိမ္မာရဆိုတော့ဒီလိုအလုံးနဲ့အသက်မွေးနေတာလေစိတ်ကသတိလစ်သွားပြီမဲ့ကိုကအကျင့်ရနေတော့ လက်လွတ်သွားတဲ့တိုင်အောင်ခြေတော့ကလိမ်ပြီးတော့ချိန်ထားရတာဖြစ်နေတယ်။ဒါကြောင့်ဖြုံးကနေကြံ့မသွားနိုင်တာပေါ့ဆရာကြီးရဲ့။ဒါနဲ့အတူတူပြောကြပါစို့။ညာညာကျရင်အမေကြီးဝေယာဝေဆာလောက်ကင်ပြီးပြီးတော့ဗတ်တပ်ဟာဟောဒီကိုပစ်ကလေးပေါ်မှာအိတ်နေကြကုန်။ဒီလိုအိတ်နေရင်တစ်ခါတစ်ရံတယောက်ယောက်ကသူ့ကိုဖြတ်ခနဲရိုက်လိုက်တယ်လို့ဖြစ်သွားတယ်။လက်နိုးလို့အနာမလူရှိလားလို့ကြိလိုက်ရင်အချားလူတော့မမြင်ရဘူး။မနီးမဝေးမှာခလေးပိုက်ပြီးငိုနေတဲ့နနွင်းဝဝလိမ့်ထားတဲ့မိန်းမကောပဲမြင်ရတဲ့လေဗျ။ မေးမယ်ဆိုပြီးလိုက်သွားတဲ့အခါလဲတစ်ပင်တစ်ပချူကြရဲဝင်ပြီးမျက်ခြေပြတ်သွားတာနဲ့မမေးရတော့ဘူးတဲ့အဲ့ဒီလိုမကြမှာကြဖြစ်တာလဲသူကိုယ်တိုင်တကျပြောပြပါတယ်။ဒါနဲ့တစ်ခါတလေဟောဒီညောင်ကျဲပင်ကြီးပေါ်ကသချင်းတီတကျော်ကျော်နဲ့ပကတ်လှဲပြီးခလေးသိမ့်ခလေးငူတန်ကြားရသေးတယ်တဲ့။ကြားရတဲ့အတန်ကလည်းအတန်နဲ့ကြီးပဲဆိုပါတော့။တစ်ခါတော့လိုင်းအောင်ပြောပြကြနေတဲ့ညောင်မင်းကြီးရဲ့အရေးအောက်မှာဧရာမအတ္တဘိုးကြီးနဲ့စပင်ကလည်းဖားရချပြီးတော့ထမိန်စောက်ထုတ်ပွထာပြီးစောင့်ကြောက်ထိုင်နေတာ။ အဲ့လိုထိုင်ရင်းနဲ့ပကတ်လှဲနေတာဆရာရဲ့ပကတ်တယ်မှလည်းရောင်စုံစက်ကူတွေနဲ့ခြေထားတဲ့ပြင်ကောင်းကြီးထဲ့ပြီးတော့အထဲမှာခေါင်းကြီးကုသေးခလေးငယ်လေးကတဝဲဝဲနဲ့ငုံနေတယ်နန်လိုက်တဲ့မိနေသောကလည်းနှာခေါင်းအပိဓာတ်ဆွေးနေတာပဲတဲ့ဒါနဲ့ဘတ်တယ်လည်းမှင်သက်ပြီးတော့ကြက်ကြောက်နဲ့ငေးကြည့်နေတာပေါ့နောက်တော့ကြည့်ရင်းကြည့်ရင်းနဲ့ပြင်းနဲ့ခေါင်းနဲ့ကခလေးကជីကြီးလာပြီးတော့အေယာမအကောင်ကြီးဖြစ်သွားရောညောင်မင်မော်ဇောက်ထုတက်သွားပြီး꽈ဆောင်သားမှထိုင်လို့ တိပ်ပင်ပုံမှာရှိတဲ့ជីကန်းတိုက်တွေကိုအစမတန်ရှီလျားတဲ့လက်ကြီးနဲ့ထိုင်ရမထဆွဲပြီးတော့နှိုက်စားနေတာ။အဲ့ဒီညာဘတ်တယ်ဥရဖားရနဲ့ပြေးလာ။အိမ်တကားပုတ်ပြီးတော့ဥជីဥជីထပါအောင်ဒလူဒလူပဲတရေ၆ခံရတယ်။ကျုပ်ကလာပြောတာနဲ့ကျုပ်လဲဒီချန်နေလာတာနှစ်ပေါင်း၃၀ကျော်ပြီ။ဘရောကအမအချောက်နဲ့မခံရဘူး။သူပြောပုံအရလဲတရေကမိနေတဲ့ဒေလိုဖြစ်လာတဲ့လက္ခဏာပဲ။ဒီအနီးနားမှာလဲဘယ်တော့မှမီးဖွာပြီးတည်ဘူးတာမရှိတော့မဟုတ်ဘူးလို့ကျုပ်ကခံပြောတာပေါ့။ ပါတကလည်းဇောကြီးကြီးတွေပြန်လို့ဆရာကြီးမဟုတ်ပေနေတော့သူလည်းတလောက်ပြ ्याय ပြရာဖြစ်လာဖို့အကြောင်းမရှိဘူးဒါနဲ့သူ့ကိုဖြောင်းဖြားချော့မော့ပြီးပြန်လှုပ်လိုက်လို့သူလည်းပြန်သွားတယ်နောက်လဲဒီလိုပဲနှစ်ရချာသုံးရချာညောင်ပင်အောက်ကကြောက်ဆရာတဏ္ဍာကြီးတွေနဲ့၆ပြရတဲ့အကြောင်းအချိန်မတော်လာပြီးတော့နှိုးပြောတာကိုဒါနဲ့ကြုတ်လည်းစိတ်ပြေလက်ပြောင်ရှိစီတော့ဆိုပြီးကဲကွယ်မင်းဒီလိုညှးစင်တွေ့မြင်နေရင်လဲစိတ်ပြေလက်ပြောင်မိမိပြပြောင်ဖြစ်အောင်၄-၅ရက်လောက်ကုန်သည်မင်းမတက်နေတော့အရှိချံကထွက်တဲ့ငပြိုး၁၅၀၀မန္တလေးအိုးပူဆိုင်ကိုပြို့စရာရှိတယ် လီထူသားလည်းအခက်မတင်နဲ့အခြေအနေဖြစ်နေတော့မင်းမဲလိုက်သွားလိုက်ပါလားလို့ကျုပ်လည်းပြောလိုက်တယ်။ဒီတော့ကျုပ်လည်းနောက်တနေ့ရွှေတိဂုံချောင်းကနေငပြော1500ကိုလှီးနဲ့အပြည့်တင်ပြီးလွှတ်လိုက်တယ်။ပတ်သက်လည်းလှီးထူတက်တာနဲ့သူ့တည့်ယောက်ထဲငပြောလှီးကြီးတစ်စင်းနဲ့ထွက်သွားလိုက်တာ။ဥပိုလ်စိတ်မှာပွဲစားလည်းကူငပြောအပ်ပြီးတော့၅ရက်လောက်ကြာသူပြန်ရောက်လာတယ်။ဒီတော့ဦးကြီးကလည်းဘယ်နဲ့လဲ၅ရက်သွားလိုက်တာတော်တော်ကိုမိမိပြပြောင်ရှိသွားဗလားလို့မေးတယ်။ပတ်သက်လည်းစိတ်ပြတ်တဲ့မျက်နှာနဲ့တပ်ပြင်းကြီးချပြီးပြန်ပြောတယ်လေ။ မပြောပါနဲ့တော့ဦးကြီးရဲ့ကျွန်တော်ဖြစ်ရင်ဘာဖြစ်ချင်လို့လဲမသိဘူးဗျာဘယ်တော်တော်ဒီအကောင်ကြီးနဲ့မလွတ်နိုင်ဘူးကျွန်တော်သွားရုံတော့တော့ောက်ောက်လိုက်နေတော့တာပဲအခုလေဦးကြီးကလွရလွကြောင့်နေရရှာပြီးလွှတ်တာပဲလေသူနဲ့မလွတ်တဲ့အပြင်အသွားရောအပြန်ရောတလန်းလိုလိုက်နှောက်ရှက်နေတယ်ကျွန်တော်လဲတယောက်ထဲသွားရပြန်ရတော့တာနှိမ့်ပန်စုကိစ္စမရှိဘူးညကျရင်တော့တော်တော်အားငယ်တယ်ဗျာအခုအပြန်ဖြစ်ရင်မတက်တာလို့မတရာကိုလိုက်ချင်နေခྱི་သွားဖို့ရှာပြီးတော့အခက်ကြီးငွေမယူပဲအ포ရရင်ပြီးရောဆိုပြီးတင်လာရတယ် ပ ాత ကတော့တော်တော်တက်တီကောင်းနေအောင်ပဲဒါပေမဲ့တွေးရဖန်များတော့အတော်လေးတွေးပြက်နေတဲ့ပုံပေါ်တယ်ကျုပ်လည်းသူ့ဒယ်ပြီးစိတ်မချတာနဲ့ပတိနဲ့မကောင်းဆိုးဝါးညာမလ່ນနိုင်အောင်လက်ဖွဲတစ်ခုချီပေးထားတယ်ပြီးတော့မတော်တဆတိပင်ပေါ်ကချေချော်လဲချော်ကျတဲ့ရင်လဲအထီးခိုင်အနာခြင်းမရှိအောင်ဆိုပြီးသူ့ပေါောင်မှာကြောင်တီနာအောင်အတဲအစင်းဟင်းတာပန်းနဲ့ထိုးပေးတယ်ဒီနည်းတိုင်းမဲ့ရှင်ဘက်မှာလဲကြားကောင်းကူလုံးဆလွေတိုင်းပြီးထိုးပေးတယ်နောက်တော့၄-၅ရက်ကုန်းတိတက်တဲ့အလုံးဆက်လုံးနေတာ ခုမိမရဲ့တဏ္ဍာန်ကိုအရင်လိုမမြင်ရတော့ဘူးလို့ပြောတာပဲအဲ့ဒီလိုပြောပြီးဘာမှမကြောက်ဘူးနှစ်ရက်လောက်ပဲထင်တယ်ကွန်တီတက်နေတော့အောက်ကကွန်တီခွဲတဲ့ငွေမလေးတွေကိုလှမ်းပြီးမိတယ်ဟဲ့နင်တို့ငါပြောဘူးတဲ့မင်းနေတယ်လာနေပြီနင်တို့နောက်နာကနေငိုပြီးရက်နေတယ်ဟောငါ့ကိုမကြည့်ဘဲနဲ့လက်ရက်ခေါင်းနေတယ်မမြင်ရဘူးလားဟာ तू အဲ့လိုပြောတာနဲ့ငွေမလေးတွေလေတောင်ကြည့်မြောက်ကြည့်ကြည့်တာပေါ့ဒါပေမဲ့ဘာမှမမြင်တော့ဘတ်တက်ကသူတို့မမြင်ရချောင်ပြောမယ်ဆိုပြီးလှည့်ကြည့်အောင်ရှိသေးတယ် ကွန်တီပင်တပင်နဲ့တပင်ပင်လုံးချင်းယိမ်းပြီးအကူမှအစ်စ်ပါကျိုးပြီးတော့ဘတ်တက်လေတဟုံတို့မြေပေါ်ကျလာတာမြင်ရတော့တာပဲငွေမရတယ်လေအလန့်တကြားနဲ့ပြေးပြီးဘတ်တက်ကိုထူချပွေးချနိုင်ဆိုရင်တကြီးမေးမြန်းကြတာပေါ့အတော်ဝမြင့်နဲ့ကွန်တီပင်အိုကြီးကလိမ့်ကြတာတော့ဘတ်တက်ကဘာမှမဖြစ်တယ်လို့ပဲပြုံးလားရယ်လားနဲ့ဖုတ်ဖက်ခါပြီးတော့ဒီညနေထလာတယ်လေငါဘာမှမဖြစ်ပါဘူးဒီလောက်တော့အပြော့ပေါ့ဘဲဖြုံမလဲကဲကဲနင်တို့ကနင်တို့သွားပြီးလုစရာရှိတာလို့ အဲ့လိုပြောပြီးတဲရှိရအောင်ဆက်ဆိုင်ဆက်ဆိုင်နေထွက်သွားရောတဲ့သူကသာအဲ့လိုပြောတယ်သူချက်တော့ကတရင်နေရင်ဆိုပဲနိုင်ရုံးလေအုံးကြောင်းကြိုးလို့နဘေးဘက်ကဗတ်လက်ကြီးကိုဖြစ်နေတာတဲ့ဆရာလေးရဲ့အဲ့ဒီနေရာစပြီးမူးမမှတ်မဘူးတောင်းပြောမြောက်ပြောပြောပြီးမတော်မတဲတည်းလှုပ်ငိုးခြင်းငိုးရီခြင်းရီနဲ့မထီတီလှုပ်ခြင်းလဲလှုပ်တယ်တခါတလေဟော်ရီအောက်ပိုင်းရောင်ကြီးနဲ့ပေတေပြီးထသွားနေတာဟိုညောင်မင်းကြီးကိုနောက်တစ်ခါပြန်တက်မလို့လို့ဘာလို့လို့လှုပ်လို့ကျုပ်တို့မနေဝိုင်းဆွဲထားရတယ် ခြေတော့ဒီပေါင်တွေကလဲတဏိတခြားရောင်ဖောလာလိုက်တာအခုလက်နဲ့ထိရင်မြဲစစ်စစ်စစ်နဲ့မြည်နေပြီအထဲမှာပုတ်ကြည့်များနေသလားမသိရဘူးဗျာတခါတလေနွင်းဘူးမေးရမကတောင်းပြီးသူ့ကိုယ်သူရှောက်လင်းထားလိုက်တာထိန်းထိန်ကိုဝါသွားတာပဲအဲ့ဒီထဲခေါင်းအုံးကြီးကိုခလေးလုတ်ပိုက်ပြီးတော့တိုးအိုးအိုးနဲ့ခလေးတိတ်တဲ့သချင်းနေနားကြီးအောင်စူနေရော့ကျုပ်ပြင်မဟုတ်မှလွေရော့ဗျာဟိုမိမိတဲ့တစီဝင်နေတယ်ထင်တာပဲဆရာလေးရဲ့အခုလဲဘယ်နဲ့ရှိသားဆရာလေးကိုသူ့အမကြီးကအဖြစ်အပြက်ဒီမှန်ရပြောမှာစိုးလို့ထင်နေ ပရိယစင်မီဗာလိညာလေးလုတာတတော်မာယာများလေဒါအောင်ဆရာလေးဘလို့ထင်လဲကြိပ်ပါဦးသူ့အောက်ပိုင်းကြီးတစ်ပိုင်းလုံးလဲပုတ်နေတဲ့အတွက်အတတ်မှရှိပါအောင်မလားလို့တွေးမိတယ်ဗျာကွန်ဒီပေမောကကြားတယ်ဟာဖုတ်တစီဝင်ပူးနေပြီထင်တာပဲဆရာလေးတို့ကတော့ဆရာဆိုတော့လေဟုတ်တိုင်းမှန်ရအတိမှာပေါလိဦးကြီးလေဆရာလေးတို့ပြန်မယ်ဆိုတဲ့တည်ခြင်းကိုကြာတော့အ мян ကိုဦးရဖာယာပြေးလာခဲ့ရတာပဲကဲကဲအထဲကြွားပြီးတော့တစိအကဲခတ်ကြည့်ပါအောင်သူ့အမေကြီးလေတနာဆရာဖြစ်နေပါဗျ သူတို့ရှိလျသောစက်ချောင်းကိုပြန်ပြောင်းပြောတာမျိုးကျွန်တော်လဲဥုံပန်းနေတူတဲတဲကိုပြောင်းဝင်ခဲ့ပြီးတော့ရခင်ကြီးညူလူးလိမ့်နေတဲ့မောင်ပတ်သက်ဟာထမင်းများကိုပလုတ်ပလဲမြင်ရီရှက်ရီစားတော့နေတာကိုတွေ့ရပါတယ်ဒီနောက်တပြေးပေးအင်းကြီးကိုတိုးသွားတဲ့အခါတော့မောင်ပတ်သက်လဲအဲ့ဒီအခါမှာကျွန်တော်ကိုမြင်ပြီးမျက်နှာကိုရှုံ့မဲ့လိုလက်တစ်ဖက်ကိုဘိုက်ကိုလှမ်းထောက်ပြီးတော့ခေါင်းနဲ့အစာကိုမဆားနိုင်သည့်တန်ဟန်ဆောင်ပါတော့တယ်ပြီးတဲ့နောက်တော့ရခင်ကအတိုင်းပဲအမလေးအလိုလေးတပြီလူးလိမ့်နေပြန်တာမို့အမဲကြီးလဲကျွန်တော်တို့ကိုလှည့်ကြည့်ပြီး ဆရာကြီးတစိတ်အပြင်ထွက်လိုက်ပါအောင်ဆရာလေးရဲ့လူမမာကမတတ်တာတဲ့အပြင်ပူပူလိုတောင်စိုးလာနေလေတဲ့ခုနကအကောင်းဆရာတို့လေးဝင်လာရောဘယ်နဲ့ဖြစ်သွားမှမသိပါဘူးသူကဲတူตาအဲ့အတွက်ရတဲ့မအေးရှာတဲ့အားလျော်စွာပင်ဘာကူမှမစဉ်းစားနိုင်ပဲပြောလိုက်တဲ့အခါဥကုံပန်းလည်းကျွန်တော်ကိုများစွာအားနာတယ်လားမျက်နှာထားပြတ်သွားပါတယ်။"အိုးမဖွားမေကလေဘယ်နဲ့ပြောလိုက်တာလဲခမည်းသားဝေဒနာကိုပြောင်းအောင်ကုသဖို့လာတဲ့ဆရာဟုတ်ဒါလို့ရိုင်းရိုင်းပြတ်ပြတ်ပြောရသလားဆရာလေးရဲ့အမေကြီးပြောတာစိတ်မရှိလိုက်နဲ့နော်" ကျွန်တော်ကပဲကြားရတဲ့တောင်းမမရစီဒီလိုတောင်းမတဲ့အခါကျွန်တော်ကလည်းစိတ်မရှိပါဘူးဦးကြီးရေအเจ้าမသိချာလို့ပါပြီးတော့တားအတွက်လည်းပူပင်သောကများနေတော့ပြောမိပြောရပြောတာပေါ့ကဲကဲသူ့သားဟို့မဟုတ်ကိုသူ့ကိုပဲကြိတ်ခိုင်းရတော့မှာပေါ့ဒီလိုပြောပြီးတော့ကျွန်တော်ရဲ့လက်တုံးဖြစ်တဲ့မျက်ကွင်းစည်းကိုတွေးပြီးအမေကြီးရဲ့မျက်လုံးကိုကွင်းစည်းပါတယ်ဂျေဇူးရှင်ဆရာကြီးရဲ့ဂုဏ်တော်ပတိကြီးကိုရေးရင်စိန်ပြီးတော့ဂါရများမမ်းမှုလျက်ရေးစဉ်ဖြစ်မောင်ပတ်သက်ကိုပျဖျန်းပြီးတဲ့နောက်မှာ के အမေကြီးတောင်းကိုကြည့်စမ်းပါကြည့်ပြီးရင်ဘလို့ပုံပန်းတရံမြင်ရလဲဆိုတာကျွန်တော်တို့ကိုပြန်ပြောပြတလူဆိုတော့အဖားကြီးလဲနားမလဲတလူလူကြောင်တိကြောင်တောင်းနဲ့ငေးနေတဲ့အတော့ဥုံအောင်ပန်းလဲကြည့်လေကြည့်ပါတော့လားခင်မားသားလာအပမီဘီဖုတ်ဝင်နေတာလားဆိုတာသိရအောင်လို့အကြည့်ခိုင်းတာတေးတေးကြာကြကြည့်ပြီးရင်ဘလို့မြင်ရလဲဆိုတာပြောဒီတော့မှပဲအဖားကြီးလဲသွက်လက်စွာနဲ့ဩအင်းအင်းဟုတ်ကဲ့ပါကြည့်တာဗောဒါထက်ကြုတ်သားမရှိတော့ဦးထင်းလို့လား အမလီလီဒီလိုဆိုရင်တော့ကိုကျူးနေရကြီးရဲ့မောင်ပတ်သက်ကြီးတိုးတိုးရင်ထုပြီးတော့ငုံမလို့လုပ်ပြီးကိုပစ်ကလေးတစ်ခုပေါ်မှာជីကန်းတောက်မှောက်ပေါ်မှာကနာမကြီးနိုင်တော့မျက်လုံးများနဲ့အသားများတစ်ဆက်ဆက်တုန်နေတဲ့မောင်ပတ်သက်ကူစိုးရင်စွာဆူးဆိုင်ကြည့်ပါတယ်ကြည့်ပြီးတဲ့နောက်တော့အမေကြီးလဲတစုံတစ်ခုကိုမြင်လိုက်တဲ့အလားပဲထိတ်လန့်ကြ ाने အမလီလေးဆရာရဲ့ဘဲကတရဲ့ကြီးတော့ကိုအောင်ပန်းကိုအောင်ပန်းအေးဒါရှင်းတူမဟုတ်ဘူးမောင်တက်ကြီးမောင်တက်လူကလေး အမီဘလိုနေရမလဲလူကလေးရဲ့သူတို့ရှင်ကိုထုပြီးငုံနေတော့ကျွန်တော်လည်းအဖွားကြီးကိုချော့မော့ပြီး"အိုအမီကြီးရဲ့ငုံမနေပါနဲ့။ဗာဏ်မင်းရရလို့တော့"အမီကြီးဗာဏ်မင်းရရတယ်ဆိုတာပြောမှပေါ့အမီလေးကြုတ်သားမဟုတ်ဘူး။တမိတ်ဆောင်ထိုးနဲ့သပင်ဖားလျာချပြီးတော့လက်တစ်ဘက်ကကလေးအသေးကလေးကိုပိုက်ထားတယ်။မျက်လုံးကြီးပြဲပြီးဂျုတ်ကိုကြည့်နေတယ်။ဟောပြောရင်းဆိုရင်းဂျုတ်ကိုအန်ခဲကြည့်နေပြန်ပြီ။စီရီနဲ့နင်းရီကလည်းတကူလုံးပေးလို့မိနေတဲ့တေလို့ဖြစ်တဲ့တရေမကြီးပါ ကျုပ်သားတို့သူပဲအမြဲခြောက်လှန့်နေလေဆိုတာဟုတ်ပါပဲဆရာရဲ့အမေကြီးသားဘယ်ရောက်သွားပြီလဲပြန်ခေါ်ပေးပါဆရာရဲ့ဒီလိုနဲ့ပဲဆုံးကားတော့မယ်ထင်ပါတယ်မကြင်နိုင်တော့ဘူးလားဂျင်းကိုထုကထုကငိုရင်းပြောနေတာမို့ကျွန်တော်လည်းအမေကြီးမျက်နှာမှာလိမ့်နာတဲ့မျက်ควင်းစေးတွေကိုရေဖြင်းတက်ပြီးဖယ်လဲပါတယ်ကဲကဲအမေကြီးသားရှိတာပဲစိတ်ထင်လို့မြင်ရတာပါကဲကြည့်လေဒီမှာထိုင်နေတာမှဘာတတ်မဟုတ်ဘူးလားဒီလိုဆိုတော့မှအမေကြီးလည်းသားဖြစ်သူကိုကြည့်ပြီးမရင်ကြီးသလိုလိုနဲ့ဩ ခုနကတော့တရေမာကြီးပါလားခုကမောင်ပတ်သက်ဖြစ်နေပြီမောင်ပတ်တိုက်ရင်မင်းမသိဘူးနော်အမီဝန်းတားလိုက်တာကွယ်သို့သူရေလာမော်လားပြောလျက်ကျွန်တော်ကတလှည့်ဖက်ပြီးတော့ဆရာရဲ့ဆရာကျေးဇူးမမိပါဘူးအခုကြုတ်တာပြန်ရှင်းလာပြီလားဟုတ်လားဆရာဦးအောင်ပန်းကလည်းစိုးရိမ်စွာနဲ့ဘယ်နဲ့တုံးဆရာလေးအချိန်နှင်းဟန်ရဲ့လားဒီလိုမီးတော့ကျွန်တော်မှာလွနေပြီထင်တယ်ဦးကြီးရဲ့ဒီကူထဲမှာဘာတတ်ရဲ့အသက်တော့မသိဘူးမိနေတဲ့တရေမာကတော့ဝင်းနေပြီ ဒီစကားကိုအမေကြီးကြားတော့ဟင်?ဒါပြင်းဒုက္ခပါပဲ။ဆရာမကယ်နိုင်တော့ဘူးလား။အတော်တော့နောက်ကျသွားပြီ။ဒါပေမဲ့ရားတယ်တော့ကျွန်တော်ဆန်းကြည့်ပါဦးမယ်။ဒီအခါမှာဥုံပန်းလည်းစိတ်ပြက်သွားနဲ့တသိပ်လှုပ်ပါအောင်ဆရာလေးရယ်။ဘာတတ်မရှိရင်သူ့အမေကြီးပဲဒုက္ခရောက်တာမဟုတ်ဘူး။ဥကြီးလည်းလက်မောင်းတစ်ဖက်ပြုတ်တာပါပဲ။အလုလုတဲ့နေမှာအင်မတန်စွဲကောက်နေလူ။ဥကြီးတော့သွေးသားလည်းဖြစ်နေပြန်။အလုလုတဲ့နေကလည်းအင်မတန်အားထရရဆိုတော့တိတ်နှမျောတာပဲ။ နောက်လေသူလူလူရဖို့လမ်းမမြင်ပါဘူးကဲပါလိဦးအောင်ပါသူကန်ရှိသေးရင်ချမ်းသာနိုင်ပါသေးတယ်အားမငယ်ပါနဲ့ဒါနဲ့ကျွန်တော်မေးเสียရရှိတာဒီတေးမောင်မေးရအောင်မယ်ဦးစည်းတို့အမေကြီးတို့လည်း பே ရနေပြီနားထောင်ပြီတော့ဒီလိုပြောပြီးတော့ယေစုရှင်ဆရာကြီးရဲ့အမိန့်တော်တရားတော်ရဲ့အမိန့်တော်တန်ခါတော်ရဲ့အမိန့်တရားပင်မှာသတုလောကပါဠိနာကြီးနကောင်အထက်နမင်းကြီးအပေါင်းတို့ရဲ့အမိန့် သက်ဆရာကြီးများရဲ့အမိန့်နဲ့အဆွဲရှင်ကိုကျွန်တော်ကခုတ်ယူပါတယ်။ဒီနောက်ချိန်မှန်းခင်းနဲ့လေပင်ကိုဆွတ်လိုက်တဲ့အခါနွဲ့ဝော်ဝလိမ့်ပြီးတော့ခလေးအသေးကိုပြေးဖက်ထားတဲ့အဆွဲရှင်တည်းရဲ့မှာလဲဝမ်းနဲ့လိုက်လဲသာငိုယိုရင်းနဲ့ကျွန်တော်ကိုလက်ဆက်ရှိခိုးပြီးချမ်းသာပြီးတော်မူပါဆရာရဲ့အမလီတော်တော်ပူတယ်ချမ်းသာပြီးတော်မူပါတော်ရော်ပြေးပါတော့မယ်ဆရာမနေစေလို့ရင်မနေပါဘူးသွားပါတော့မယ်ထို့သူအသွေးသွေးတောင်းမှန်ခါရနေပါတယ်ဒီတော့ကျွန်တော်ကလေ နင့်သွားချင်ပေမဲ့အခုမသွားရသေးဘူးမိစရရီရှိသေးတယ်။မှန်မှန်အစ်ခန့်ပြီးရင်တော့သွားချင်နေစီသွားတော့။ဒီတော့တဲရဲမကပြန်ပြောပါတယ်။ဘာဟုတ်ပြောရမှာလဲရှရာရဲ့မိပါ။မှန်ရီပြောချင်နေတာကြားလှပြီ။နင့်မရလဲဒီကိုဘာကြောင့်လာနေရသလဲ။ကြောက်စဲခုပဲပေါကုံးရွာကမဲရင်ဆိုတာပဲလေ။ငပတ်သက်လုသွားဖို့မကျေနပ်လို့ဒင်းနောက်လိုက်လာတာ။ဘတ်သက်ကဘာလို့လို့မကျေနပ်ရတာလဲ။ဘတ်သက်နဲ့တိလို့လား။တိယုံပဲကမလဲ။ဘတ်သက်ဟာကြုတ်လင်းရှရာရဲ့ จ๊กโกวอุ่นจีเน่ตะละบาโซบีปิดตัวดาပြီးတော့จုတ်မတိအောင်ခေမမယ်စင်အောင်တိတ်တဆိတ်မတရားစော်ကားသွားတာလေအခုတော့အရက်ထဲရတိအောင်ကိုဝန်ကြီးပေါ်လာလို့လှက်လှက်ကြီးအရှက်ကွဲကြပြီဆရာရဲ့จုတ်လည်းဒီစိတ်ကတမျိုးตะละโซบีခုတော်ပြတ်မလာပဲလိန်ထွက်သွားတဲ့အတွက်ရှယ်လေးရှက်ဒေါသကလည်းထွက်နေခလေးအသေးကလေးမူပြီးသွေးတက်လို့ตีခဲ့ရတယ်ဆရာရဲ့ตีกันนี่อายุမဖြောက်မဲအသက်ထွက်ရလို့ตะเยะตะเปะဘဝကိုရောက်ပြီးနောက်นานว่าအညูจางจုတ်អបဆູ້သွားတဲ့ငဘာတက်ကိုလက်ဆားฉี่จินาเนไล่ခဲ့တာပါပဲဆရာရဲ့ ครูรอจกจั่นใต้งบ้าตั๊กกูละซ้าฉิยมบ่ก๋ากูตู้ไอ้มาอั่นคว่อ๋องซ้าบิบิจม้าเย็ดแท้จม้าเปลี่ยนมาด้อมเหมเตยมาပြောด่ากูจนเราก็หน้าถอนพี่တော့ดาสู่บ้าตั๊กกูเนนตักไล่ดาล่ะဟုတ်တယ်ตู้นောက်တောက်ๆไล่니다จ้าล่ะพี่แกงเกလေးก็ก้าวနေตรงหมู่ตลอดเนี่ยอาจารย์มันเหี่ยวกูလीနောက်ဆုံးมาတော့กุนตี้เป็งบော်ว่าเล้งจ่าตรงดิ้นกูเร็ววิน니다ดาเพียงไอ้กูบ้าตักก็ไม่ရှိတော့กูตีบิบ่ဟုတ်တယ်เสีย ဒီပင်မကလင်းကြတဲ့နေကြရေကတည်တာပဲမတည်ပဲဘဲခံနိုင်ပါမလားနှာရိုးတုံးချောင်းတုန်တွင်ကျိုးသွားတာပဲကိုအဲဒဲနှလုံးนี่ကြေကုန်ပြီလေအင်းဒါဖြစ်ရင်ဘာတတ်ဘဲရောက်သွားလဲနင်းတည်လားဩကို့ရရဲ့ဆက်ဆက်ပြစ်သွားတဲ့အကောင်မျိုးစိတ်နာလွန်းလို့ခရူးမဆိုင်နိုင်ဘူးဘေးသွားတယ်ဆိုတာတည်နိုင်ပါမလားဆရာရဲ့ဒီအခါမှာဘေးကနားထောင်နေတဲ့ဥုံပန်းကဝင်ပြောပါတယ်ဆရာလေးကြောက်ပြီပေါကုံးရွာမှာကြံရစ်တယ်ဆိုတဲ့သူမယာပဲအထင်လွဲပြီးရန်ညှို့ကြည့်တာကို သူပြန်လာတာကဒလို့့ကွယ်ငွေမမရဲ့သူ့အဖေကြီးမတက်တာပဲတည်ဆုံသွားတာနဲအမေဦးကြီးကိုအားကိုးရမယ့်ဖြစ်ပြီးလှုပ်ချေးပြုစုမယ့်လို့မရှိလို့မင်းတို့စီပြောင်းခြင်းရဲ့နည်းရုပ်တည်းရမပြောင်းနိုင်တာပါငါ့ကိုတွားခေါ်ခြင်းနဲ့အကြောင်းမကြမကြပြောလို့ငါကလည်း तू မရှိမဖြစ်တာနဲမတော်ပါနဲ့ဦးအလုတ်အကင်တွင်ချေအောင်လုတ်ပြီးမှပတ်ဆက်ငွေကြီးမြမြနဲတွားခေါ်တာဗောလို့ပြောထားရတယ်ငွေမအထင်မှားပြီးရန်ညှိုးထားလို့ကို့ယိုကာရဖြစ်ကုန်ကြပြီဗောခုတော့မင်းမလည်းအချိုးမရှိသူ့ခမယာမလည်းအသက်ဆုံး အမေကြီးလဲလုံးလုံးအာကိုရမရအတိတ်ဒုက္ခရောက်ကြရတယ်ဒီလိုပြောတော့တော်ဖွားမယ်လေရင်ဘတ်ซิตင်းကိုယိုလျက်ပဲအမလီရက်ဆက်ပါပြီကိုလင်ကိုတက်တဲ့မိမားတဲ့ကောင်းကြပါပြီရဲ့တော်မောင်ပတ်သက်ရေအမေတာမယားယူကောင်းတော့အသက်တချောင်းဆုံးရလိမ့်ပြီဗောသူတို့ပြောစုံငိုယိုနေပါတယ်ကျွန်တော်ကလဲကဲကြားရလားနင့်လို့ပုန်နေရတရားရလားကိုလင်ကိုတားအောင်ဒီလိုရဲရဲဆက်ဆက်လောက်ရတလားဒီအခါမှာတရေမှလဲငိုကြီးချက်မှဖြစ်ပြီး လက်စသက်တော့ကြုတ်ဆူကြနေပါကလားမှားပြီမှားပြီအဆကတလို့မှမမှတိပဲကိုဆရာရဲ့အရင်냐ကားစားကလိုက်လာတော့သူ့အဖေကြီးကစီးပြီးရိုက်လာပုတ်လာလှုပ်ထားဘူးလို့အခုတစ်ခေါက်လဲသူ့အဖေစကားနားထောင်ပြီးကြုတ်တို့ညီမကိုပြန်ပြောင်းသိနေကြီးရက်ဆက်တလားလို့ရန်ချိုးကြီးထားမိပါတယ်မှားပါဘောဆရာရဲ့ကဲပါလိမှားမှန်းသိရင်နင်ဘလို့ပြုတ်ပြင်မလဲအသက်ကိုပြန်မရနိုင်ဘူးလားကိုဘတဲ့ရဲ့အသက်ကူတော့ပြန်မရနိုင်တော့ဘူးဆရာရဲ့လုံးကုန်ပြီ เสียรุอาอยากหน่าวจับไปดาวคุนี่จ้วถั่วต้อยอินโกปัตตุกูมาหลอดตพั่วพัวอะเนปုတ်ยี่นี่โลบะดู้มาอนาคันไนโนเมมะเทินมูดีน้าวတော့เตเยมากานောင်น่ะจี้ซอย่าบีอะลาเบอจาวตางี้ม่ายซินซ้าเนียากะนี่ตะซงตคุโกตฤยาทะเกะตุยุตติยะแหน่งทวาบีหลุช้าละมาเดเสียเสียโกปัตตเบยยอกนี่เลยโซดาต่วยเกะบีออกกูญย่ายอกนี่เดจูญญะมาเมเซินแลเมญะหนามิเนบีไอ้รินามะตุบวตเตียชี่เดอะไทม์มีนีเดนามะมีนีซ่องนาต่วยเกะเดจ้วเผ่นี่เม သူ့ကိုဆေးရအမိတ်နဲ့ပြန်ခေါ်ပြီးတော့သူတို့ဝန်တာအာရပြောတဲ့အခါအားလုံးမယုံမကြည်နိုင်အောင်ရှိကြတာ ਨੇ ကျွန်တော်လည်းမရဖြစ်သူပြိတ္တရီနဲ့လင်းယောက် जा တည်ဆုံးခဲ့မှုသူတည်ဆုံးသူလင်းယောက် जा ဟာမရဖြစ်သူမွေးဖွားခြင်းကိစ္စမပြီးမချင်းမကြွသေးဘဲအမြဲစောင့်ရှောက်နေရတဲ့ဘဝတရားရှီတက်တာကိုတွေးမိတဲ့အကြောင်းတေးရဲ့မှာပြောတဲ့ဇာတ်ကောင်ကိုယုံကြည်မိပါတယ်ကြည့်ဒါဖြင့်လည်းနှင်းကိုခဏလွှတ်ထားမယ်ဘယ်မှမသွားနိုင်ဘူးငါအာနာဖီဆိုင်ရောဟောဒီဈေးကြိမ်လုံးဝနေကူနေရအနှံ့မယ်နော် တို့တို့ကျင်းဝါပြီးခြိမှန်းကွင်းကိုဖြှီထားပြီးတဲ့နောက်မှာကျွန်တော်လေးယေရနာသုံးပါးနဲ့အထက်နဲ့ကြီးများအထက်ဆရာကြီးများကိုအမိန့်တော်ပြန်ပြီးမောင်ပတ်တက်ကိုစီးကြိမ်လုံးနဲ့နှဲ့၍ခေါ်ပါတယ်မောင်ပတ်တက်ရဲ့ကူရဲကိုမောင်ပတ်တက်ရဲ့ဝိညာဉ်အစေရောက်လာပြီးငိုကြီးချက်မှနဲ့အမလီပူလကြီးရဲ့ဆရာရဲ့ကြောက်လာကြီးရဲ့ပဲနဲ့အပြစ်ကြောင့်ကျွန်တော်ကိုခေါ်ရတာလေကျွန်တော်မှလွတ်လပ်တဲ့သူမဟုတ်ဘူးဆရာရဲ့ကျွန်တော်မိမမဲစင်ကလေးမျက်နှာမြင်နေလို့ပြီးနေတဲ့နာမှာပြီးနေစောက်နေရပါတယ် แม่สิงห์กูเสิมะฉะหลุเปลี่ยนไปได้สิดอกเปียใกล้เสียาชี้ให้มีถั่วปีจนเราส่องแยกกุ๋ยลาขึ้นมาอูจีอูกงบ้ายอีပြောไปบาจนเราเปลี่ยนไปได้สิเปียอเมยุเลยอูจีส่องหยอดบาจนก็เสาะไปดีโหเปลี่ยนมาบาเต้มาไม่ตั๋วบาอะโลแม่ยินมาล่ะใบโดนอ่ะยกนี่เลยนี่หน้าก็ตัดเด่ไม่มะตั๋วนี่မျက်နှာงาไม่ติดเต็มอะคูมางูโยมมานี่แหละ သူအကိမတော့ဖားမယ်လေရင်ဘတ် City one နဲ့လိုက်လဲစရာငူကျေးပြီးတော့ဖြစ်ရလိချင်းသားရေအမိမကြားရဘူးကွယ်။ဘာပဲဖြစ်ဖြစ်ပေါ့လေမင်းပြောတဲ့အတိုင်းဆက်ဆက်လာခဲ့ပါနော်။အမိမျှော်နေမှာကွယ်။ကန့်စိုးကောင်းကလေးသွားတော့ဟဲ့။အမိလှုပ်ပိလိုက်ပါဆရာလေးရေအမိကြီးရဲ့သားတော်တော်ကိုပြူနေပါပြီ။နောက်တော့သူပြန်လာပါလိမ့်မယ်။မိခင်တို့ရဲ့ဇယိုက်တဘာဝအတိုင်းဂယုဏာမကင်းရှိတာမူကျွန်တော်ကတောင်းပန်တဲ့အခါ ကျွန်တော်လဲဘယ်နေရာရှိရင်လာမလဲလို့မောင်မတ်သက်ကိုမေးပါတယ်။ဒီတော့မောင်မတ်သက်ကကျွန်တော်မြ мян ကြီးပြန်လာပါမယ်။မဲစင်ကိုခေါ်ပြီးတော့အမေကြီးနဲ့အတူလာနေပါမယ်။မဲစင်လဲမိထွက်ဖို့၃ရက်လောက်ပဲလိုပါတော့တယ်။အခုတော့ပြန်ပြရစီအောင်။အမေအမေဘာမှစိတ်မပူနဲ့နော်။အမေသားကဘဝချားပေးမယ်။သားမယားနဲ့အမေတို့တသက်ကိုဂွန်တီတက်ချွေမယ်အမေရဲ့။ဦးကြီး ông လဲကျွန်တော်မလာခင်လူသိ့မငှားပါနဲ့။ဂွန်တီတက်ဖို့ဂွန်တီချွေဖို့အလုပ်တွေမှန်သမ ्या အများကြီးကျွန်တော်လုပ်မယ်။ ญาติญ่าไถ่ได้อัครจวยงวยอมีรุไปบาดาใบเมะตะคูรต้อมมันในอูจีอ้องเยดีฉันเนี่ยอะเปนดีอูจีอ้องป่ายเนาะจนตะแหนงกวยท้าไปบาดีโลไม่เข้าหยังยกกระซูฤยไอ้ยายหนักกูคันยาบาเลยแม้เกอะกูรออมีรุอูจีอ้องหมู่ยอเสียกูออกระโดกเก็บบาเดจนตั้วไปสิบยาโทดงูยูเยนเนี่ยวันแรกไหลเล้นซอเปาะเรอะคาจนเราเลอลนตะนามิดามูกะดิมะเป็ดสิยังหมาจาบีฉีมังกวยกูဖြี่ไปได้บา ဦး ông bản เนี่ยดอพ้าเมรุหาแลปาตะเอาตัววันเนี่ยจีกวยเนี่ยญเสียไม่เสินใหอ๋อฉิณีจาบาดอดิဦး ông bản ก็แลวันเนี่ยหลาสต่องูตันบาจีเนี่ยเอเองาตู่ทวาไปတော့နောက်ပြီးတော့ဆက်ๆลากันเนาะဦးจีบดุຫມ่ะงาမခုงาตู่ตบ ó ຊີດີတချန်လုံးကိုงาตู่ສ່ອງ શો ບີณีခြင်းດູຫນີနိုင်ມາໄດ້ທູດອະຕັນຕົງຈີນະບ ્યો ໄດ້ອະຄາดอພ้าເມรุຊືຍິນເນາະຊຸພວຍຍາຫມະຊິອໍແມຕະໄຊໄຊງູຈຸຫ້ຽຊິບາໄດ້ດີນ້າດໍມ້ອງບັດແຕ່ແລປຽກຕໍບີ သူထတ်သွားရင်ထွက်သွားချင်းပဲတယဲမမေရင်ဝင်လာပြန်ပါ रे ဆရာကြီးကျမလွန်မိတာတွေကိုအမေကြီးရဲ့ဦးကြီးတို့ကိုတောင်းပန်မိတော်မူပါကျမလဲနောင်တရနေပါပြီကိုပတ်တက်လိုက်ရင်သူနဲ့အတူအမေကြီးကိုလှုပ်ချေးပြုစုနေပါတော့မယ်ဘယ်အရက်ကိုမှမသွားပါဘူးဆရာရဲ့နေရဖို့လဲအခွင့်ပေးတော်မူပါဒီလိုပြောတဲ့အတွက်ကျွန်တော်ဟာဆရာအဖြစ်နဲ့ပေရောကဝေဒနာအခုသားလိုက်လာသူဖြစ်လင့်ကစားပဲယခုအခါတယဲတစီများ ਨੇ ရောဝင်ရင်းနှီး mix ဆွေကြီးဖြစ်နေရပါတော့တယ်၎င်းတို့ရဲ့ဖြစ်အင်ကိုသနာကျင်နာမိတာကတည်းက ကျိုင်းရူမြအတွေ့တနာကယူနာတက်မိတာကတည်းကြောင့်ဒီလိုအကြောင်းတွေအတွက်ကြေးအေးရကြေးအေးကြောင့်တောင်းမပေးရင်တရေမမေရင်ကိုလည်းကောင်းကောင်းနေခြင်းလည်းနေပါစေလို့ဥုံပန်းနဲ့ဒေါဖွားမေတို့ရဲ့ခွင့်ပြုချက်အရာနေထိုင်ရင်အမိန့်ပြန်ပေးရပြီးတဲ့နောက်မေရင်ဟာဝန်တာအားရနေပဲဝန်တာလိုက်တာဆရာရေကျွန်မဟောဟုညောင်ချက်ပင်ကြီးမှာအမြဲနေပါမယ်ဘလို့ရန်သူမှခြံထဲမဝင်ရအောင်အထူးစောင့်ရှောက်မယ်ခြံကထွက်တဲ့အသေးနန်တွေကိုလည်းဘလို့သခိုးဒေါဖွားမှမချမ်းစီနိုင်အောင်အမြဲကြည်နေမယ် ဒီချိန်ရစားပြီးကျမကိုပတ်သက်ကိုတွေမှာမหนีတော့ပါဘူးထွက်ပါတော့မယ်။ဩဒီကိုခန္ဓာတွေကထွက်ရင်အမတန်ပုတ်ဟောင်ကြီးပွားနေတဲ့ကိုကြီးကိုဘယ်နည်းနဲ့မှဦးကြီးတို့အနှားကတ်နိုင်မှာမဟုတ်ဘူး။ကိုပတ်တဲ့ရုပ်ကလက်ကြီးကပြက်စီးခြင်းတိုင်းပြက်စီးနေတာလေ။ဒီတော့တုံ့တန်ရအောင်ကျမဝင်နေအောင်မယ်။ဒါပေမဲ့စကားတော့မပြောဘူး။အသေးကောင်းလို့မှိမ့်နေမယ်နော်။ဦးကြီးတို့တော်တယ်လို့ခက်မြန်မြန်ပဲတုံ့တန်ရအောင်မตาချပြီးတော့။ကဲကဲသူ့ကိုယ်လေးဝင်ပြီးအိတ်လိုက်တော့မယ်။ ဒါလို့ဆိုပြီးတော့မောင်ပတ်တဲ့ရဲ့ကိုယ်ဟာလူတွေကဲ့သို့ပက်လက်ကြီးလှန်ချလိုက်ပြီးမလှုပ်မရှားငြိမ်သက်တိတ်ဆိတ်သွားပါတော့တယ်အမေကြီးတော်ဖားမယ်လေထူအခါမှပဲရင်ကိုထုတ်ပြီးတော့တာကြီးရဲ့တာကြီးမျက်နှာအဟုတ်တကယ်ခုမှပဲကြွေပါပြီးရောငါတာဖြစ်ပုံစံလိုလိုအမိမချမ်းသာလိချင်းတော့စသဖြင့်ရှေးအမေကြီးများဖြစ်ပြီးအားလျော်စွာပဲလီလီတွဲ့ဆွဆွဲငင်ငင်ငူကျွေးနေရှာပါတော့တယ်ကျွန်တော်လဲဥုံပန်အားဇာပနာကိစ္စများကိုပြီးစီးအောင်ဆောင်ရွက်ရန်ပြောဆိုမှကြားပြီးတော့ ဆရာကြီးနဲ့ကျွန်တော်တို့တဲခုနေထိုင်ရအိမ်ကိုပြန်မယ်လို့နှုတ်ဆက်တဲ့အခါဥုံပန်းနဲ့တော်ဖွားမယ်လို့လည်းကျွန်တော်ကိုမောင်းပတ်သက်ပြောရတဲ့အတိုင်းမှန်ပြီမမှန်ပြီကိုတိလို့ရတဲ့အထွတ်အကြာခဏကြွရောက်ခဲ့ပါကြောင်မှာထားကြပြန်ပါလေဒါကြောင့်ကျွန်တော်လည်းလာခဲ့ပါမယ်လို့ဝန်ခံပြီးတဲခုရနေအိမ်ကိုပြန်လာခဲ့ပါတော့တယ်အိမ်ကိုရောက်ရင်ပဲယေရှုရှင်ဆရာကြီးလဲစီးချူပြုံးလို့နှုတ်ဆက်ပြီးဘာများအကြောင်းထူသေးသလဲတပည့်ရဲ့ဆရာရောလိုက်လို့မလိုဘူးထင်လို့မလိုက်တော့ပဲငါတဲ့ပဲကြီးလှောက်လိုက်တယ် ဒီလိုပြောတဲ့အခါကျွန်တော်လဲဆရာကြီးရဲ့သီလသမားကြီးအကျင့်သိက္ခာနဲ့ဒီလောက်အောင်တည်နေတဲ့အဖြစ်ကိုသိရတဲ့အတွင်တိုးတက်ချင်ယူပြီးတွေးကြံလာခဲ့တဲ့အဖြစ်ပြက်တွေကိုအိမ်သူအိမ်သားများနဲ့တကွဆရာကြီးကိုအစမအဆုံးတိုင်ပြန်လည်ပြောဆိုပြပါရတယ်။ဆရာကြီးကလည်းလူကြံနဲ့ကြားရသူတွေအားလုံးဟာများစွာအံ့ဩပြီးမောင်ပတ်တက္ကူလည်းအလွန်တနာလျက်စိတ်သက်သက်နဲ့နားထောင်ကြပါရတယ်။ကျွန်တော်ရဲ့ဇကားအဆုံးမှအားလုံးလဲအလှင်စလို့မောင်ပတ်တရဲ့သာပနာကိုလိုက်ပုတ်သိမ်းကြရန်ထားတော့ကြပါတော့တယ်။ ထုံရမှာပဲကျွန်တော်လဲမန္တလေးရွှေမြို့တော်ကြီးမှာကြံရစ်ချတဲ့ဇနီးကျော်ကလေးမခင်ယုံထံကိုဝတ္တရားမပြတ်ထုံးစံအတိုင်းစားတစားရေးပြီးတော့မနှက်မှာစားရိုက်ကထိတ်လိုက်ပြီးထိုနေ့နဲ့ဆယ်တားီလောက်မှာဆရာကြီးနဲ့အတူမတ္တရာမျိုးအနည်းရှိစောပူဖုဖျားကိုတော်လန်ခရီးဖြင့်တရဝါတအုပ်တယောက်ရုံဆွဲတော်လှဲရင်အဆရှိတာတွေကိုမဆီးချတဲ့ဆရာကြီးနဲ့အတူနှဝင်းကတီလာတော်မြတ်ကြီးကိုကိုယ်ရက်တਿੱ့အတိတ်ထံနဲ့စောက်တီးလို့ နောက်တစ်နေ့မှာတော့မတရာမျိုးတဲခုရင်အိမ်ကိုပြန်လည်ဆိုက်ရောက်လာပါတယ်။တ냐အိပ်ပြီးတဲ့အခါမော်ပန်းများဖြိပ်ပြီးမင်းက်မှာတော့ဂရိအတိုင်းပဲဥုံပန်းတို့ရဲ့တဲဘက်ကိုကျွန်တော်တယောက်တည်းထွက်လာခဲ့ပါတယ်။အင်းရှိကုပ္ပစ်ကလေးပေါ်မှာအခန့်တင်ထိုင်နေတဲ့ဥုံပန်းနဲ့ညရဲ့မစဲသေးတဲ့အမဲကြီးတော်ဖားမယ်တို့ကိုအခန့်တင်တွေ့ရှိရပါတယ်။လကောင်းတို့လည်းကျွန်တော်လာတာကိုမြင်တော့ပြာကြီးပြာရနဲ့ခရီးဥကျို့ပြပြီးနေရထိုင်ရင်းနေပေးပါတယ်။တယဲမမယ်ရင်ရဲ့အကြောင်းများကိုစတင်ပြောဆိုကြတာမူ ကျွန်တော်လည်း၎င်းဤစကားအတိုင်းကောင်းစွာနေမနေမေးမြန်းတဲ့အခါမှာအမေဦးကြီးကရှင်းပြပါတယ်အမလီဆရာရဲ့ဆရာတစ်ပေမကလိန်မာလိုက်တာလွန်ရောအမေကြီးမနဲ့အဲ့ရထားမှပြင်ဘာမှမလုပ်ရအောင်တချံလုံးအမှိုက်တရိုက်တွေလဲပီးသားအမေကြီးတဲကလေးထဲမှာပြောင်းလို့မြီးဘူထဲမှာရှိတဲ့ရေအိုးတွေကလည်းရေအပြည့်တင်းကြောက်ကလေးတွေလည်းခွေပြီးပုံထားတယ်ကုန်းချံရဲ့ရေသွင်းတဲ့မောင်းငင်ယူရင်းကြီးကလည်းလူမမြင်ရဘဲနဲ့ရေဆွဲပြီးတွေးမိတယ်နေ့စဉ်နေ့စဉ်အချိန်မှန်လို့သခိုးတွေပါပြီးဆို ခြံနာတော့မတိဝတ်မှုဒီလိုဝန်တာအ aya ပြောတော့ကျွန်တော်လဲอืมဒါဖြင့်အမေကြီးဟန်ကြနေတယ်ဗောဒါလဲကုသူတမျိုးပဲဗောလေဒီလိုပြောတဲ့အခါမှာငူအားထက်ရဲအားတန်ဆိုသလိုတော်ဖွားမယ်နဲ့ဥုံပန်းသူလဲပြုံးရကြပြီးဒါဘော့ဆရာရလူမဆန်းနှမ်းမအစူတဲ့စကားအတိုင်းကြံကောင်းဆီရာအန်ဩစရာဖြစ်လာရတာဗောသူတို့ပြောနေစင်မှာအသက်20အရွယ်မိန်းမတယောက်ကငွေကင်းစားခလီငယ်ကိုပိုက်ထွေးပြီးတော့ကျွန်တော်တို့ဘက်ကလာနေတာကိုအန်အားတင်ဖွယ်တွေ့မြင်ရပါတယ်မိန်းမငယ်ကစတင်ပြီးတော့ ကိုဘတ်တရဲ့မိခင်ဒေါ်ဖားမေနဲ့ဦးကြီးအောင်တို့ရှိကြလာရှင့်အဲ့လိုမြည်တဲ့အခါဦးအောင်ပန်းလဲအေးတကယ်မဦးအောင်ပန်းဆိုတာငါပဲဒေါ်ဖားမေကလည်းဒီထိုင်နေတဲ့အမေကြီးပဲဘာကိစ္စရှိလို့လဲကွ။အော်ကျမအတွေ့ရှင်လို့ပါကျမကိုဘတ်တရဲ့မိမမဲစင်မပေါကုံးရွာကကိုဘတ်တနဲ့အတူတူပဲလိုက်လာခဲ့ပါတယ်။ကိုဘတ်တတောင်းပန်နာမှာကိစ္စရှိလို့ဆိုပြီးခဏနေခဲ့တယ်လေ။ကျမတို့ပဲဒီထိုင်နဲ့ဝင်သွားနှင်းဆိုပြီးလာခဲ့ရတာ။ဒီလိုပြောတော့ကျွန်တော်တို့ဟာလွန်စွာအံ့ဩပြီးတယောက်မျက်နှာတယောက်ကြည့်မိပါတယ်။ ပြီးတော့မှတကယ်မအားငယ်နေမှဆိုတာမျိုးအလိုက်သိမ့်ပဲဖော်ယူဆာနဲ့ကျွန်တော်ကအော်ဟုတ်ပါပြီလာလာထိုင်ပါမောင်ဖတ်သက်တို့လာမယ်ဆိုတာတော့သိထားပါဗျမေရင်ရဲ့ညမမေစဉ်ဆိုတာမဟုတ်လားဟုတ်ပါတယ်မမရင်ကတော့လွန်ခဲ့တဲ့၃လလောက်ကပဲမျက်နှာမြင်လို့ဆုံသွားပါတယ်ကိုဘတ်သက်လည်းသူ့အဖေတည်တာနဲ့အမေကြီးခွဲမနေနိုင်ဘူးပြုစုမယ့်လူလည်းမရှိဘူးဆိုပြီးကျမတို့ဒါမီကိုလိုက်နေဖို့ခေါ်လာတာလေ ဒီတော့ဦးအောင်ပန်းနဲ့ဒေါ်ဖားမယ်တို့လည်းတပြိုင်တည်းလို့လို့ပြင်။မောင်ပတ်သက်ကခေါ်လာတယ်။ဟုတ်လား။ဒီတော့မဲစင်ကလည်းဟုတ်တယ်။ကိုပတ်သက်နဲ့အတူလိုက်ခဲ့တာပဲ။မောင်ပတ်သက်နဲ့မင်းလည်းအတူတူလာကြတယ်ဆိုတော့မောင်ပတ်သက်ကပြမလဲ။အော်ကိုပတ်သက်နဲ့ကျမအတူတူလာကြတာပါ။မီးမထွက်ခင်တည်းကစောင့်ခုံနေတာ။ကျမကသွေးနူးနူးနေမှုမြေထားမစည်းဝွန်သေးတာနဲ့ခုမှလိုက်ခဲ့ရတယ်။သူကဟိုးအနာဝင်စရာရှိသေးတယ်ဆိုပြီးနေရစ်တာပဲ။ အဖြစ်ဒီပါဘူးကျွန်မတော့ပြန်ခေါ်လိုက်အောင်ပဲရှင်ဒီလိုပြောတော့ကျွန်တော်တို့သုံးယောက်ဟာအားအသင်းချင်းရှိနေပါတယ်မယ်စင်ကလည်းမိမိလင်သေးတာကိုမသိဒီလိုပြောနေကြုံသိရှိပြီးတော့သုံးဦးသားမျက်လုံးပြူးလို့တပြိုင်နေပဲသနာကျင်နာစွာကြိမိပါတယ်တော်ဖွားမေကတော့မိမိသားပြန်လာပြီလို့ယိတ်မိတာမို့လွန်စွာဝမ်းမြောက်ဝမ်းသာနဲ့မျက်နှာများရှင်ပြလာပါတယ်ဒီနောက်မယ်စင်ရဲ့သားကလေးကိုတောင်းယူပွေချီပြီးတော့အမေ့ကြီးလေးကတုံတကဲကြည့်ပါလားအမလီငါ့သားမျက်နှာနဲ့တမျက်နာနဲ့ တေ we, nah o, wa, o, ာ်သ ja ေးရဲ့ကွငါตาမျက်နှာလေးលွိုင်းရင်အစာချေရအောင်ဖះမလို့မြေးအလှလေးရတာပဲယောက်ျားလေးပါလားပြောပြောဆိုဆိုနဲ့ကလေးကိုနှိုင်းရှုတ်ရင်မျက်ရည်ပေါက်ကြည့်များတစ်ပြိုင်နိုင်းကြလာပါတယ်မယ်စင်ကလည်းစကားပြောရင်းဖြင့်ခြံဝှကိုမကြာမကြာလှည့်ကြည့်ပါတယ်ဂူပတ်သက်ကလည်းကြားလိုက်တာနော်ဘာလုပ်နေပါလဲ။ तू လှုပ်လိုက်ရင်ဒလူကြီးပဲအမေရဲ့ခုတစ်ခေါက်ပြန်လာမှလဲတမျိုးကြီးဖြစ်လို့အင်ဒီရီကြီးနဲ့စကားကလည်းနည်းလိုက်တာကျမအနာဆိုဘရုံးမှမကတ်ဘူးအဝေးကနေမတည့်ရစကားပြောတယ် ဦးတီတူကမမရင်တော့ဂျမောမချစ်ဘူးရှင်မမရင်ဒេរတာတူလာမတည်တယ်မမရင်ကိုအောင့်မေလို့စိတ်မကောင်းရှာဘူးထင်ပါတယ်ဒါကြောင့်ဂျမောလည်းသူ့ကိုမနှောက်ရှက်ပဲနေဘာတိပါတာနေခဲ့တယ်ဒီလိုကြတော့ဦးအုံပန်းလည်းမျက်နာပြတ်သက်ပြက်လာပါတယ်တို့ဖွားမယ်လေအော်ဟစ်ပြီးမငိုစီဟန်အတော်စူးစားနေတာကိုတွေ့မြင်ရပါတယ်ကျွန်တော်လည်းမေဇင်တို့သားအမိကိုသနာတဲ့ဆိုင်နဲ့မျက်ရည်များပြင်းလည်လာမိပါတယ်ကိုပတ်သက်နေတော်တော်ခတ်တာပဲဘာများဖြစ်နေမှာလဲအမိခဏနေအောင်တော့ဂျမောတော့ခေါ်လိုက်မယ် မေဇင်ကတလူပြောပြီးသွားခုံပြီးပြတော့တော့ဖမဲ့လေညီပါစီသမီးရဲ့သူလာလိုက်မပေါ့အမေတို့စီရောက်မှာပဲပြေပြေရှိရှိနေပါ။ပါမအားမငယ်နေနော်။ဒါကမောင်မတ်တရဲ့ဦးကြီးဦးအောင်ပန်းညီဦးကြီးပဲပေါ့။အခုတော့တို့ဒီအမေတခုသမီးတခုပေါ့ကွယ်။ဒီလိုညာဝါပြောဆိုနေရပေမဲ့အမေကြီးဟာပြောရင်ပြောရင်ငူတမ်းပါလာပြီးမျက်ရည်တွေလည်းသင်းသင်းကျနေပါတယ်။ဒါကြောင့်မေဇင်လည်းတင်းကမကင်းဖြစ်ပြီးအမေဘာဖြစ်လို့ငူတာလဲအမေရဲ့။ဘယ်နဲ့ဖြစ်တာလဲကျွန်မကိုပြောပြပါအုံး။ အမေဟ๋าစကားပြောရင်းငိုလိုက်တာဒီခါတော့ွားမှယ်လေဆက်လက်အောင်ဉိုင်နေချင်းမရှိပဲအကွဲလိုက်လေတဲ့အတန်နဲ့จูจูပါအောင်ဟင်းငိုပြီးသမီးရေညီးလင်အဖြစ်ကိုညီးမသိဘူးလားဘတ်သက်ကြီးအမေဘလူပြောရမလဲကွမြင်းမင်းမမင်းခေါ်လာပြီအခုတော့ဘာဖြစ်လို့တော်ရရှောင်းနေတာလဲလိန်မဲ့လိင်အဆအဆုံးလိန်မာတော့လားဟဲ့ဒီလိုဆိုပြီးငိုပြလိုက်တော့မယ်စဉ်လဲတောင်းမသိမြောက်မသိជីလူမိတယ်လူဟိုမျက်နှာကြည့်ဒီမိနာကြည့်တိကလည်းတိချင်နေပြီးတော့ကျွန်တော်ဘက်ကိုလှဲ့ပြီး ပြင်းနေဖြစ်ကြတာလေရှင်ကျမလည်းအကျိုးအကြောင်းသိပေးရစီကိုပတ်သက်ပါဖြစ်တာလေကျမနဲ့တလန်းလုံးမရထအတူစီးလာတာခုကျမဟောဟုချံဝမှာလမ်းခွဲထွက်သွားတာပဲဒီအခါမှာကြာရှည်ဖုံးပြိထားတော့လေမလုံမဲအတူဥုံပန်းကိုပြောပြရန်အတွက်ကျွန်တော်ကမျက်ရည်ပြလိုက်ပါတယ်ဥုံပန်းလည်းခྱི་ยาวမဆိုင်သွေးနုနုဖြစ်နေတာမို့ရုတ်တရက်ဒဲတို့မပြောသေးပဲဖြဖြီးချင်းဖြောင်းဖြတ်သွေးဝိုက်ပြီးတရားပြလာပြီးမှလိုရာခྱི་ยาวအောင်အကြောင်းအရာအစုံပြောပြပါတယ် ဒီကံမပဲမဲဆင်ဟာညင်ငယ်တဲ့တပင်းကြီးချလိုဝမ်း ਨੇ ပက်လက်နဲ့ရှိုက်ငင်ငိုကျွေးချပါတော့တယ်ကျွန်တော်နဲ့တကွာဦးအောင်ပန်းတို့ဖွာမယ်လို့လဲမဲဆင်ကိုအားပေးချော့မောင်းပြီးတော့အားမငယ်စေရန်ဖြောင်းဖြာပြောဆိုမှအတော်တန်သက်တရားရရပြီးတော့မဲဆင်လဲအငိုတိတ်သွားပါတယ်တော်ပါပြီရဲ့မမရှင်ရယ်ကိုလင်တို့တို့ရက်ဆက်ရဒလားကျမလဲဒီအချောင်းဒီဘာမှမသိရဘူးဩကိုဘတ်ကကျမဘုံမှာရှင်တို့လဲစိတ်မချတာအခုမှပဲသိတော့တယ်နော် အမေကြီးကျမဘယ်လိုဖြေရမလဲကျမကလေးမျက်နှာမြင်တော့အနာမမျက်နှာငယ်ကလေးနဲ့ထန်ထန်စောက်နေတာပြင်းပြင်းရောက်နေမိယထားပေါ်မှာလည်းကျမကိုညာတာလိုက်တာလေတလန်းလုံးရေကြီးတပေါက်မစွန့်ရဘူးသူ့အမူအရာကခါတိုင်းထက်ထူးပါတယ်လို့အထင်သားဒါပေမဲ့အဖေသေးမရသေးနေမှုစိတ်မကောင်းလို့ဣန္ဒြေကြီးနေတယ်လို့ကျမကထင်နေတာကိုဘတ်တိုက်ရဲ့ရှင်းအဖြစ်ပြက်ကိုရှင်းမပြောပေးနေတာအမပါရဲ့ nga ku lain naw ma pyaw bu thi cha ma amee lo pyaw lai me su bi myan na le ga pye lou lite da bon naw taw ba bi ye lein mohn pii ye ba bi ye amee ne ma ya au lou jwe me haw la shin lou sa chama ba lo lou pi sa ma le ku ba ta ye a sa shi da pyein phoe phoe le nwe de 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 ngou jwe tan da lan sa phaw ni da mo chano le ta shi na thong ya ga ni sei ma chan ma ta phit la ba de ku ku lain le lwan na klei ma kin ne du phit da mo u ong pan ko hnou sat bi de khu ein ko a myan me pyan la khe ba de thu phit pyet di phit pyet bi le naw နှစ်ကျော်လောက်ရှိတဲ့အခါမှာကျွန်တော်လဲမတရာမျိုးကိုကိစ္စတခုနဲ့ခေတ္တတွ áo ရောက်တဲ့အခါမှာတော့ရခင်အဖြစ်ပြက်များကိုသတိရတာနဲ့ဘလို့များနေကြတယ်ဆိုတာသိရှိလို့ပြီးဥုံပန်းချံကိုတွ áo ရောက်လဲပတ်ပါတယ်။ချံကြီးဟာရှေ့ကားထက်မြိုင်ဆိုင်ဝေစာလို့ကုန်းဒီဂိုင်ဒီလဲပရိဒါတမျှထွက်နေတာကိုတွေ့ရပါတယ်။မယ်စဉ်ရဲ့တားကလေးဟာလဲမတ်တက်ပြေလို့ပြောင်ပြောင်လက်လက်ရွှေတူရွှေစကလေးများဆွေးဆင်တာပြီးအဖွားကြီးဟာလဲကျမ်းမာဝါဖြူအသားရည်တွေတူးလျက်ရှေ့ကပြက်လူပြက်ခင်တဲငယ်ကလေးဟာ နှဆောင်မြိုင်ပြေနောင်ตุမှုအိမ်အသေးကလေးဖြစ်လာပါတယ်။မဲဆင်ဟာလည်းမြို့ကြီးသူမတအောင်ဖီလင်းဝှဆာထားပြီးမြားစွာသောကွန်းဒီခွဲတဲ့လုသားတငယ်မများအပေါမှာဩဇာပြည့်လည်ရှိတာကိုတွေ့ရပါတယ်။ကျွန်တော်လေး၎င်းတို့တွင်မုဒိတာတရားတက်ရောက်ပြီးဝမ်းမြောက်ဝမ်းသာဖြစ်ရပါတယ်။မောင်ပသက်ရဲ့အကြောင်းလေးတကွာဦးအုံပန်းကိုမေးမြန်းဆုံဆန်းကြည့်တော့မိမိတို့မှာမယ်ရင်နဲ့မောင်ပသက်တို့ကကိုညီဆောက်ရှောက်လောက်ကန်ပေးနေတဲ့အတွေ့ရှေးကထက်ကစီးပွားဥစ္စာတက်နေကြအောင်မယ်ဆင်နဲ့ဒေါ်ဖွားမေတို့ဟာလည်းမောင်ပသက်က ၄ငါးရောက်လုံရမယ်အလုပ်တွေကိုသူတယောက်တစ်ပြီးအောင်လုပ်ပေးနေတာမို့အခကျင်းငွေများပြားစွာရရှိပြီးစားယုံများမကပို့မှုစုဆောင်းနေမိကြောင်းကွန်တီမှဲ့ခူးချွေတဲ့လုပ်ငန်းဟာသူသားဆင်စေလုပ်ပြီးတဲ့ထက်လူကုန်မမြင်ရတော့မောင်ပတ်ကပို့မှုတင်ကျဲစာလုပ်နိုင်ကြောင်းပြီးတော့ထူးကြတဲ့အကြောင်းတစ်ခုဟာမဲဆင်းကိုအခြားတစ်ပါးယောက်ျားများနေရုံးဝင်ပြောဆိုတာကိုအထူးပိတ်ပင်တားဆီးတတ်ကြောင်းမသိလို့ပြောမိရင်လူကုန်မမြင်ရပဲကြောက်မဲ့ဖွဲကောင်းတဲ့လက်မဲကြီးဖြစ်ရင်ပြင်းထန်စွာရိုက်တတ်ကြောင်း အစရှိတိတို့ကိုဦးအောင်ပန်းထံမှာတဆင်ကြားသိခဲ့ရပါတော့တယ်။မိနေတဲ့ဆိုရက်ကန်တော်ဝင်ပရာလောကဝတ္ထုဇာတ်လမ်းကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါ रे ခမး။အားပေးနားဆင်ခဲ့ကြတဲ့မိတ်ဆွေပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါ रे ခမး။